睡得没眠龙里才能里ว่าเมียเลยตัวเลยว่าเมียลงตัวยันตัวจ้าตัวเมียลงเมียลงเลยปริตติยันข้าใจอันดีว่าเมียลงเนี่ยมาอีลิเทราลาลงเมตายันตัวจ้าไม่อีไม่เทวตัวจ้าอะไรอันนี้วันน้องพอชิปริตติยันเลยเมียเนี่ยเมียลงเลยเลยตัวจ้าตัวเลยจีน่าละวันน้องพยาพิเอสูเลยวันน้องชิดเส้นเนี่ยพี่ว่าวันน้องเมียมาอยู่มาส่วนพ่อของเขมวันน้องเกาหลีมาส่วนอันสาววันเดียวมาส่วนกูกูสูบอยู่อันนี้พี่ว่าดีเนี่ยจ้ารอไม่เดบุ้งเสียไม่เกษียรียตัวรูปแผ่นดินจีเนี่ยซีเซนลีเดียวมากำเรียบพบวิดาวะดีเนี่ยรออยู่ซีเซนลีเนี่ยพ่อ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 ลีว่าไว้ท้องสันได้หมดเนาะအဲ့နေရာကြောင့်အမကြတော့အစ်မင်းရှင်လေးကိုအမတရားအမရိုက်ချင်နေရတဲ့အဲ့နဲ့အမရဲ့တပုံဆရာကိုအမမိုင်လေးကိုအာဒါလေးရိုက်ချင်နေဆိုပြီးတော့အမတို့ဘောကဘာလေးပဲရိုက်လိုက်တာပါ။ဘွားချစ်တဲ့ပရိသတ်တွေငယ်ချင်ဦးလေးတွေချစ်တရားအရန်ချစ်ပေးတဲ့အတွက်လည်းဘွားကျေးဇူးတင်ပါတယ်ဘွားတို့ပင်ပန်းဂျိုးနဲ့တာပေါ့နော်။ဟိုပြောလို့ရှိရင်တော့သူတို့ကတော့ချစ်တဲ့စိတ်နဲ့ပြောတာပေါ့နော်။အာမြန်မာပြည်မှာဆိုရင်ဘွားဝန်ခင်ပေါ့နော်။ဟိုကိုရီးယားမှာဆိုရင်အွန်စောပေါ့တရုတ်ပြည်မှာဆိုဂူဂူဆိုပြီးတော့အဲ့လိုမျိုးပြောကြတာပေါ့။အဲ့မဲ့လည်းသူတို့ရေကြတော့လည်းဟိုဘယ်လိုခေါ်မလဲအများကြီးတေးချာချာဟိုခဲလို့ပြီးတော့ပေါ့နော်။ဟိုဘွားကြတော့ပုံမှန်လင်းလင်းပြောလို့ရှင်ဟိုဒီတိုင်း treatment တော့မှာမအားလို့မလုပ်ဖြစ်ဘူးပေါ့နော်။တခြားဟို natural time ပဲနေဖြစ်တာများတယ်ပြုပြင်ပြောင်းလဲတာတွေကြတော့အခုချိန်ထိအေးဘာမှမလုပ်ပဲနဲ့တဘာဝအတိုင်းကိုဘွားချစ်တဲ့ပရိသတ်တွေကအဲ့ဒါလေးကိုချစ်ပေးတဲ့အတွက်လည်းဘွားကျေးဇူးအများကြီးတင်ပါတယ်။ဘာလို့လဲဆိုတော့ကိုယ့်ကိုချစ်ပေးရတိမတ်ပြုပေးတာဟိုကဘွားအများကြီးကောမတ်ကလေးဖတ်ပြတယ်။အဲ့ဆိုတော့ဘွားချစ်တဲ့ပရိသတ်တွေကဘွားကိုအများကြီးဘွားနုပညာလှူချမှုနည်းပင်မဲ့လေသူတို့ကအများကြီးသတိတရားလေးနဲ့အများကြီးချစ်ပေးတဲ့အတွက်ဘွားရင်ထဲမှာအများကြီးပီတိဖြစ်ရပါတယ်။ကားလန်းနဲ့ဟိုဘုံဝင်လင်းလင်းပြောရင်လေဘွားလည်းအဲ့လိုမျိုးစီးထိုးတာတွေပါရကြလဲဘွားကြောက်တာလည်းပါတယ်နောက်ပြီးတော့သဘာဝအတိုင်းဟိုဘယ်လိုပြော grow နေရပိုကြိုက်တယ်ဘောနော်တချို့အရာတွေကကြတော့သဘာဝအလှလေးရကြတော့ဟိုဘွားတို့ပိုပြီးတော့ထိတွေ့ခံစားရတာပိုကောင်းတယ်လေအဲ့အဲ့အတွက်လည်းသဘာဝအလှလေးကိုပိုပြီးတော့ကိုယ်ကခုံမင်တာဘောနော်အဲ့အတွက်တခုချိန်ထိရတော့သဘာဝအလှအတိုင်းလေးပဲနေနေသေးပါတယ်လို့အဲအိုင်းနေမှာကန်လန့်လာလို့ဘုရား skin care နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး clinic တွေတော်တော်များများတော့ကန်လန့်ပါတယ်အခုချိန်ထိကတော့မရွေးချယ်ဖြစ်သေးဘူးပေါ့နော်အဲဘယ်လိုခေါ်မလဲလက်တွဲအလုပ်လုပ်ဖို့ပေါ့နော်ညတအောင်တော့အစားအသောက်ကိုစားရယ်ပေါ့နော်ဖေတို့မေတို့ကိုညတအောင်ကျမရုပ်ခဲလုပ်တဲ့အတွက်လဲကိုယ်လည်းညတအောင်နေဖြစ်သွားဟောနော်အဲ့လိုလေးရောပါမယ်ဒါပေမဲ့အရန် grow အောင်ခဲလုပ်တဲ့တဲမှာတော့ဘွားအားနေချက်မတရားဟောမလုပ်ဖြစ်သေးဘူးပေါ့ဒါပေမဲ့လုပ်တော့လုံးမှာပါအဲ့လိုမျိုးပေါ့နော်ကိုကကြောက်ကို့ကိုချိန်ပေးရတဲ့အဲ့လိုမျိုးအလုပ်တို့မိသားစုတို့ချိန်ပေးဖြစ်တာများနေတာပေါ့နော်ရွှေသမင်းမျက်လုံးလေးဆိုင်လုံးလေးว่าเมียเลยตัวเลยว่าเมียลงตัวยันโตจ้ะตัวเมียก็เลยเมียลงเลยปริตติเดียวแต่คราวจ้ะอันตี้เมียลงเนี่ยมาอีลิเท่ราลาลงเมตายันโตจ้ะไม่อีไม่เท่อูตัวจ้วยอ่ะนี่อะไรเหมือนเนาะปัวชิปริตติเดียวแล้วอแงแล้วเมียลงเลยก็เลยตบจ้ะไอ้ตัวแล้วကိုကလည်းဂျင်းနာရတာပေါ့နော်ဖျားပေးရစုလေးပေါ့နော်။ဒါပဲဖြစ်ဖြစ်တဘာဝတိုင်းအဲ့လိုမျိုးမျိုးလုံးလေးကလည်းမျက်ခုံးလေးရောအကုန်လုံးကတဘာဝတိုင်းပြပြယူစရာမလိုတာတော့အမေကျေးဇူးဖျားကျေးဇူးပေါ့နော်။တစ်တော့ကလေးတလားဘွားအမလေးဘွားကိုတစ်တော့ဟိုးရင်ထဲကလုတ်ခိုင်းတယ်။ဘွားကလည်းအဲ့လိုပေါ့နော်ဟိုနည်းနည်းမလုတ်ဖြစ်တာပေါ့ခုနောက်ပိုင်းမှသာတစ်တော့လေးကိုအဲ့လိုမျိုးတပုံးစားနှမုံးစားပြိတက်ကလည်းချစ်ပေးရတဲ့အဲကျေးဇူးတင်ပါတယ်။နောက်ဒီထက်ပို့ပြီးတော့ဘွားရဲ့အဲ့ဒီဘဘောင်ခင် official မှာဘွားဒီထက်မကအဲ့တစ်တော့လေးတွေအေးတင်ပေးပါမယ်လို့ချင်းလေးတွေပေါ့နော်ဟိုတချို့ဟာလေးကြောက်လဲအဲ့လိုမျိုးပေါ့နော်ဟိုဘွားဖန်လေးတွေကအဲ့တစ်တော့မှာသုံးတဲ့လူတွေလည်းရှိရတယ်ဒါပေမဲ့ဘွားကလည်းအဲ့လိုမျိုးပေါ့ဘွားနာမည်နဲ့သုံးပေမဲ့လည်းဘွားကလည်းဟောကိုယ်ချစ်တဲ့စိတ်နဲ့သုံးကြရပဲဆိုပြီးတော့ဟိုဒီတိုင်းပဲပေါ့နော်ဘွားရဲ့ Facebook မှာအဲ့တော့ဘွားအဲ့လိုမျိုး TikTok ကိုဘွားရဲ့ official TikTok ကဘယ်ဟာပါဆိုပြီးတော့တင်တာတော့ရှိရပါပေါ့နော်ဘွားဝန်ခင် official ဆိုပြီးတော့ဘွားပုံလေးရင်းနဲ့တော့တင်တာရှိရပါပေါ့အမေဘလိုပဲဖြစ်ဖြစ်ပါပါဟိုအားပေးရအတွက်ကျေးဇူးတင်ပါတယ်ဒါအပြူကြီးပဲလုပ်တော့ပါလားဆိုတော့ဒါမေးခွန်းပေါ့เนาะမင်းများဆုံးမေးခွန်းလေးတစ်ခုပေါ့ဟုတ်ပါဘူးပြောလို့ရအောင်
လုံးဘူးလားမဟုတ်လည်းကစားပါဟိုဘယ်လိုခေါ်မလဲဖူးစာပေါ့ဒီနေ့နေ့ချင်းကြရင်အဲ့လိုကိုချစ်တဲ့လူအမကြတော့အမချစ်တဲ့လူပေါ့အမကိုချစ်တဲ့လူပေါ့အမကလည်းအမသစ္စာရှိရတဲ့မှာပါတယ်အမတယောက်ဆိုတယောက်ထဲမှာပါချစ်ကတော့ချစ်ခံပါတယ်ဟိုပြောရလို့ရှင်လေဟိုဘွားကိုကမေတ္တာအမြန်ကိုဘကအရင်ဆုံးဖြူစင်ဆုံးပေးတယ်အဲဘာမိသားစုပေါ်ဆိုလဲဘာဘကအငယ်ဆုံးဝင်မဲ့အချင်းအဲ့လိုမျိုးမိဘကိုချစ်တဲ့စိတ်တွေမောင်နှမတွေအကုန်လုံးကိုဘကတော့တရားရခိုင်လုံးပေးတာပေါ့နော်အဲ့တည်းလဲဟိုပြောလို့ရှိရင်928ကို1500ရောမနဲ့တွေ့ရတဲ့လူတိုင်းကအကိုဖြူဖြူစင်စင်ကိုကဖြူဖြူစင်စင်ပေးတဲ့လူတွေဖြစ်တဲ့အတွက်အဲတံမီရ feedback ကလည်းအကုန်လုံးကိုတကယ်ဖြူဖြူစင်စင်ချစ်တဲ့လူတွေအများပါတယ်အရင်ကကြောင်းနုပညာရှင်တော်တော်များများကြောင်းကလည်းအဲ့လိုမျိုးဟိုသူတို့ဖူးစာသူတို့ဒီအိမ်အောင်ဘက်ကိုငါရွေးချယ်မယ်ဆိုတဲ့စိတ်ကြောင်းဆုံးဖြတ်လိုက်ပြီဆိုရင်အိမ်အောင်ဖြစ်ဖြစ်သွားတာပေါ့နော်အဲ့လိုမျိုးတွေပါပဲဟိုလိုမျိုးအချိန်ကာလရဲ့လို့ငါတော့ဖြစ်ကကြတော့တတ်မှတ်တဲ့လူကတော့ဟိုရှိရောရှိရပါတော့ဒါပေမဲ့လည်းအချိန်ကာလတတ်မှတ်တာတိုင်အောင်တစ်ခါကြရင်လည်းဟိုကိုယ့်ရဲ့ right person ကတွေ့ကြမှာလည်းတွေ့ရလေ။နော်အဲ့လိုမျိုးအကုန်လုံးစုံတဲ့အချိန်ကြရင်တော့ပြုတ်ပြစ်တာပေါ့နော်။ပုံမလေးလေးပြောရင်မိဘတွေကလည်းအဲ့လိုမျိုးစိတ်ပူတတ်တာလည်းပါအဲ့လိုမျိုးပဲသွားသွားဖုန်းဆက်တဲ့အမပါတယ်ဖေးပါတယ်မေပါတယ်ပေါ့နော်။အဲ့လိုထက်စားလို့ရှိရင်အမကိုယ်တိုင်လည်းအမတယောက်ဆိုတယောက်အဲ့လိုမျိုးအမကိုယ်တိုင်သစ္စာရှိရှိနဲ့ကိုယ်လည်းသစ္စာရှိရှိနဲ့ကိုချစ်တဲ့လူမျိုးပေါ့နော်ဘယ်လိုခေါ်မလဲဖူးစာပေါ့နော်မိဘတွေကအဲ့လိုမျိုးကိုယ်ကိုယုံကြည်မှုအရေးရှိတယ်အမကိုယ်တိုင်လည်းအမအမြဲတမ်းအမြဲမိဘတွေကိုစိတ်ပူအောင်မိဘတွေကအမကိုအခုချိန်ဒီဘာလို့မောင်နှမတွေကပြောမဲ့တာပြောမှာအဖေကအရန်ဆိုးနေတာအမကိုယ်တွေယောက်ျားလေးတွေဆိုလည်းညအပြင်းမထွက်အောင်အဲ့လိုမျိုးယောက်ျားလေးနော်အဲ့ဒါအမမတို့ဆိုဝေလာဝေးပေါ့နော်အဲ့လိုမျိုးပြောလို့ရှိရင်အမကကိုဆိုလို့ရှိရင်6နာရီကျော်လောက်ဆိုပြန်မလာသေးဘူးလား9နာရီလောက်သူ9နာရီထိပဲသူ limit ထားအဲ့လိုမျိုးဒီခေတ်ကာလလူငယ်အနေနဲ့ကြတော့အမတို့ကမိဘကိုချစ်တဲ့စိတ်ကြောက်တာဟိုအမတို့လူငယ်တဘာဝတော့အမတို့မှာအများကြီးဟိုမိဘကိုချစ်တဲ့စိတ်နဲ့ဟိုဆုံးချုံးလေလို့လည်းပြောလို့မရဘူးကိုကိုယ်ရရဲ့နေတတ်သွားတာပေါ့နော်အမတို့ဆိုပူဆိုးတယ်အပြင်ထွက်ပြီးညာဘက်တွေနိုင်အောင်ဆိုရင်တော့မှဟိုရှင်းနိုင်လောက်ဆိုရင်အဖေတို့ကရန်စိတ်ပူနေအဲ့လိုမျိုးပေါ့ဟိုဒါပေမဲ့သူကအိမ်အောင်ကြသွားရင်တော့သူအဖေကသူ့လက်ကဟိုဖြစ်သွားပြီဆိုရင်တော့သူကအရင်ချုပ်ကြတာမရှိတော့အဲအိမ်အောင်သူ့လက်ထဲမှာရှိရချင်းကြတော့သူအရင်တန်မိုးရှိရသူဟိုဖြစ်စေချင်တာပေါ့နော်မိဘရေအမေအရင်ချုပ်ချယ်တာရေအဲ့လိုမျိုးကြီးဟိုလူကိုမရွေးချယ်တော့ဒီလူရွေးရအဲ့လိုတော့မရှိပါဘူးဒါပေမဲ့မိဘတွေကရိုးသားဖြူစင်ကြတယ်အဲ့တော့မတင်တာမတင်ပြတာအာဘယ်လိုခေါ်မလဲကိုအဖွဲတွေဆိုလဲအခုဒီနေ့ဆိုရင်ဒါဒီနေ့ကိုအဖွဲတွေအကုန်လုံးအာအခန်းထဲအတွက်အိမ်မှာလဲအကုန်လုံးစီစဉ်ပေးခဲ့အောင်မိဘတွေအတွက်ကတော့အမြဲနေတိုင်းကတော့အမကကြတော့အမကိုတိုင်းဖေတို့မေတို့ကောင်မလေးတွေလုပ်ပေးတာအဲ့လိုမျိုးမတတ်မရှင်းတာဆိုရင်မသူတို့ကတော့စေတနာနဲ့ပေါ့နော်ဒါပေမဲ့သားသမီးကတော့ပို့ပြီးတော့ဒီဒီကြတာပေါ့နော်အဲ့တော့အမကိုယ်တိုင်ပဲအမြဲတမ်းခဲလို့ဖြစ်တယ်။ဟိုဖေနဲ့မင်းနဲ့ကကြာအခုချိန်ဒီအကုန်လုံးကျမ်းမာတာပေါ့နော်။နောက်ပြီးတော့အမတို့မိသားစုကိုဆောက်ရှောက်ပေးတဲ့ဆရာဝန်တွေအကုန်လုံးကလည်းစေတနာထားပြီးတော့ဂရုစိုက်တဲ့အတွက်ဖေတို့ဘေးကရမ်းကန်ကောင်းတယ်။အဲသူတို့ကဒါသမီးတွေကလည်းအရန်ဂရုစိုက်တယ်။အဲတမိုးထားတဲ့အတွက်လည်းအဲဖေတို့မိသားစုကလည်းအရန်ကန်ကောင်းတယ်။ဒီကလည်းတော်ရှာတော်ရဲ့အချက်ပြုတ်လည်းတော်ရယ်နော်။တခုမှမလဲနေဦးတယ်နဲ့ပနီးကောင်းတယောက်ဖြစ်မိတယ်နဲ့မဟုတ်ဟာ။အဲဒါမဲ့ကိုကောင်းအောင်နဲ့လေကုသိုလ်ကံဆိုတာရှိရပါတော့เนาะအားလုံးကဟိုကိုကတော့အများတန်း right ကောင်းနေဖို့ဟာလိုတာပေါ့เนาะရေးချယ်ခါကျရင်အားလုံးသိပါပါเนาะအဲမဲ့လေအဲ့ဒါကြီးကလည်းရေးမချီးပါဘူးဟိုဘွားတို့မီဒီယာပေါ်မှာကြောက်ရလဲဘွားလည်းပုံဝင်လင်းလင်းပြောရင်တချို့အရာကြီးဆိုရင်ဘွားကိုအင်တာဗျူးမယ်ဆိုရင်တော့မှဒီတိတ်မပြူးချင်ဘူးပေါ့เนาะအများတန်းကိုပေါ့အားနာရပြိသက်တွေကိုချစ်တဲ့ပြိသက်တွေကိုအားနာအမြဲတမ်းကိုဒါပေမဲ့လည်းပြိသက်တွေကလည်းဟိုဘွားနဲ့လှုပ်ရှားမှုလေးတွေကိုသိကျင်တဲ့ဟာတကြောင်နောက်ပြီးတော့ဒီကညီမလေးတွေကလည်းအရင်ကြည်ကြနေတာအားတကြောင်နောက်ပြီးတော့မိုင်းတပုန်စရာကလည်းအားနာနေပြီးလှုပ်ပြလိုက်တော့ပါတော့ဆိုပြီးတော့အမချစ်တဲ့စိတ်နဲ့အားလုံးကူညီပေးတဲ့သဘောမျိုးနဲ့လှုပ်ပြတာပါကျွန်တဲ့မီဒီယာကြီးလည်းကြံခဲ့တာရှင်ရဘွားကိုခလွတ်ပါလို့အခုကကြတော့သူကအလားနိုင်ကျင့်ပြီးတော့ပြူးကြတော့မခေါ်ဘဲနဲ့လောင်ကြတော့
ရိုက်စရာကြီးလည်းအမအစီအစဉ်တွေရှိပါတယ်။အဲဟိုတလောကလည်းဇလန်းတွဲတွေရလည်းအမကိုငားတယ်။ဟိုတလောကလည်းအမအဲအမိကျမကြီးတခုနဲ့အမအဲနည်းနည်းဟိုဘယ်လိုခေါ်မလဲညင်းလိုက်ရပါတော့။အမနဲ့လိုက်ဖက်တဲ့ဇလန်းတွဲဆိုရင်ဟိုအများကြီးမရိုက်ဖြစ်ရင်တော့မှဟိုပရိသတ်တွေတကယ်ကိုမှတ်မဲ့ရရအကောင်းဆုံးလေးပေါ့နော်။ချစ်ပရိသတ်တွေကလည်းမြင်ကျင်ကြတယ်။အဲ့အတွက်အကောင်းဆုံးတွေပဲဘွားချပြကျင်တယ်။အလို့ဆိုသူတို့ရင်ထဲဆွဲတဲ့သချင်းတွေဆိုလည်းအများကြီးရှိခဲ့ပြီးွားကြီးလေ။ဟိုတန်းစင်လွန်းတင်ကြီးကျိုးဆိုလည်းမဲခုကကဘွားချစ်ပရိသတ်တွေကအဲ့လိုဗာရှင်မျိုးမျိုးနဲ့ရိုက်ကြအောင်ပေါ့နော်။ဘွားလည်းတွေ့ရတယ်။ဘွားတော့ appreciate လုပ်တယ်။ဘာလို့လဲဆိုတော့ကိုယ့်ကိုချစ်လို့အဲ့လိုမျိုးလေးရိုက်ပေးရတဲ့အတွက်လည်းအဲဒါအမှတ်တရလေးပေါ့နော်။ဘွားချစ်ပရိသတ်တွေအားလုံးဘွားဗာလေးပဲတင်တင်အများကြီးချစ်ပေးရတဲ့အတွက်ဘွားရင်ထဲမှာလည်းဟိုတမိုးထားပြီးတော့ဟိုချစ်ရပါတယ်အဲ့ဒီအတွက်လည်းဘွားကိုအမြဲတမ်းချစ်ပေးတဲ့အတွက်လည်းအားလုံးစိတ်ချမ်းသာကိုယ်ချမ်းသာပြီးတော့ဘေးအန္တရာယ်ကင်းပြီးတော့ပျော်ရွှင်ချမ်းမြေ့ပါစေလို့ဘွားရင်ထဲကနေအမြဲတမ်းဆုတောင်းပေးပါတယ်ကျေးဇူးပါရှင်ဟုတ်ကဲ့ရှင်